အားလုံးပဲမင်္ဂလာပါကျွန်တော်ရဲမှန်ပါကျွန်တော်ရဲ့ channel ဒီအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်အရင်သင်ခန်းစာရဲ့တုန်းကကျွန်တော် Kinemaster ထဲမှာဘူဂျိုတွေကိုဘယ်လိုဖြည့်ညက်ကက်လုပ်ရမလဲဆိုတာကိုပြပြပေးသွားခဲ့ပါတယ်ဒီသင်ခန်းစာမှာတော့မိတ်ဆွေတို့ကဘူဂျီယိုပေါ်မှာဘာ tools တွေကိုအသုံးပြုလို့ရမလဲဆိုတာကိုလေ့လာကြရမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့တူလိုက်ပြီးတော့လေ့လာကြည့်ဖို့အတွက်ဖိတ်ခေါ်ပါတယ်ကျွန်တော်အရင်သင်ခန်းစာရဲ့တုန်းကဆိုရင်ပုံပေါ်မှာသုံးလို့ရတဲ့ tools တွေနဲ့ video audio ပေါ်မှာသုံးလို့ရတဲ့ tools တွေကိုကျွန်တော်ပြပြပေးသွားခဲ့ရပေါ့နော်ဆိုတော့ကျွန်တော်ကပုံနဲ့ video နဲ့ကိုဘယ်လိုကွာလဲဆိုပြီးနှိုင်းယှဉ်ကြည့်မယ်ပေါ့ဆိုတော့ပုံမှာကျတော့ကျွန်တော်တို့ကရုပ်ပဲမြင်ရတယ်အတန်မကြားရဘူးဆိုတော့ကျတော့ပုံပေါ်မှာကျတော့ရုပ်နဲ့ဆိုင်တဲ့ tools တွေပဲရှိရပေါ့နော်ပြီးတော့ကျတော့ video ကကျတော့ရုပ်လည်းမြင်ရတယ်အတန်လည်းကြားရတယ်ဆိုတော့ကျတော့ video မှာကရုပ်ပိုင်းဆိုင်ရာ tools ရောအတန်ပိုင်းဆိုင်ရာ tools ရောသုံးလို့ရမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒါရုပ်ပိုင်းဆိုင်ရာ tools တွေကိုလည်းသိမယ်အတန်ပိုင်းဆိုင်ရာ tools တွေကိုလည်းသိမယ်ဆိုရင် video ပေါ်မှာလုပ်လို့ရတဲ့ tools တွေအကုန်လုံးကိုသိပြီးသားဖြစ်နေပါလိမ့်မယ်အဲဒါကြောင့်မလို့ကျွန်တော်ကပုံပေါ်မှာသုံးလို့ရတဲ့ tools တွေကို1 2 3ခွဲပြီးတော့တင်ပေးခဲ့တယ်ပြီးတဲ့အခါကျရင် audio ပေါ်မှာသုံးလို့ရတဲ့ tools တွေကိုတော့သင်ခန်းစာ၄မှာပြပြပေးခဲ့ရပေါ့နော်ဆိုတော့အဲ့ဒီသင်ခန်းစာ1 2 3လေးကိုပေါင်းလိုက်တယ်ဆိုရင်တော့ video ပေါ်မှာသုံးလို့ရတဲ့ tools တွေအကြောင်းကိုမိတ်ဆွေတို့သိပြီးသားဖြစ်သွားမှာပါဆိုတော့ဒီသင်ခန်းစာမှာကျွန်တော်ကအဲ့ဒီတီးပြီးသား tools တွေကိုပြန်နှွှေ့ပေးတဲ့သဘောအနေနဲ့ကျွန်တော်ဗီဒီယိုလေးထည့်ပြမယ်ပြီးရင်အဲ့ဒီဗီဒီယိုပေါ်မှာမှသုံးရတဲ့ tools တွေကိုအကြမ်းမြင်လေးလေ့လာကြည့်ရမယ်ပေါ့နော်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်ကမီဒီယာထဲကနေပြီးတော့ဗီဒီယိုတစ်ခုကိုထည့်လိုက်မယ်ပေါ့နော်မီဒီယာထဲကိုသွားပါမယ်ပြီးတဲ့အခါကျရင်ကျွန်တော်ဗီဒီယိုတစ်ခုထည့်ပါမယ် okay ဒီဗီဒီယိုထည့်လိုက်ရင်တော့ copyright မိသွားလိမ့်မယ်ပေါ့နော်တခြားထည့်ပါမယ် okay ဒါကြတော့မမိလောက်ဘူးလို့ထင်တာပဲဆိုရပါစို့ဆိုတော့ကျွန်တော်ကနေပြကြအခုလို Kinemaster မှာ video ထည့်လိုက်တယ်ပေါ့နော်ပြီးရင်အဲ့ဒီ video ပေါ်မှာဘာ tools တွေသုံးလို့ရမလဲဆိုတာကြည့်ဖို့အတွက်ကျွန်တော်ထည့်ထားတဲ့ video လေးကိုတစ်ချက်နှိပ်ပါမယ် okay အဲ့လိုတစ်ချက်နှိပ်တဲ့အခါမှာဆိုရင်ကျွန်တော်တို့ video ပေါ်မှာသုံးလို့ရတဲ့ tools တွေကညာဘက်မှာပေါ်လာပြီပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကနေပထမဆုံးကက်ကြီးလေးကိုတော့ကျွန်တော်အရင်သင်ခန်းစာမှာပြပြပေးသွားတယ်เนาะအဲ့ဒါကိုကျွန်တော်ထပ်ပြီးတော့မပြောတော့ဘူးနောက်တစ်ခုကကြာကျွန်တော် panel zoom ပေါ့နော် panel zoom ကကြာဘယ်လိုလုပ်လို့လဲဆိုတော့ကျွန်တော်က study point ရှိတယ် end point ရှိတယ်အဲ့တော့ study point နဲ့ end point ကိုကျွန်တော်ကနေရာချထားပြီးတော့ကျတော့စတဲ့အချိန်မှာဘယ်လိုပုံစံပေါ်ပြီးတော့ကျတော့ဆုံးတဲ့အချိန်မှာဘယ်လိုပုံစံပေါ်ချင်ပါတယ်ဆိုပြီးအဲ့လိုပြောပြရပါတော့ဆိုတော့ဒါကလည်းမိတ်ဆွေတို့သိပြီးသားဖြစ်လိမ့်မယ်ပြီးတဲ့အခါကျရင်ကျွန်တော်ဒီမှာ volume ဆိုတာလေးရှိရပေါ့နော်အဲ့ဒီ volume လေးကကျတော့ကျွန်တော်တို့ video ရဲ့အတန်ကိုတိုးမလားအတန်ကျယ်မလားဆိုပြီးတော့ကျွန်တော်တို့လုပ်ပြလို့ရရပေါ့နော်ကျွန်တော်က video အတန်ကိုဖျောက်ချင်တယ်ဆိုရင်တော့ဒီ speaker လေးကိုနှိပ်တဲ့အခါမှာဆိုရင်သူကဒီ video မှာအတန်မပါတော့ဘူးဆိုပြီးလာပြရပေါ့နော်ဆိုတော့ကျွန်တော်ကတော့အတန်ကိုဖွင့်ထားမယ်နော်ပြီးတဲ့အခါကျရင်ပြန်ထွက်မယ်ပြီးရင် click graphic ဆိုတာရှိရပေါ့နော်အဲ့ဒီ click graphic ထဲမှာဆိုရင်အဓိကအလုပ်လုပ်တာကကျတော့ဗီဒီယိုပေါ်မှာစာနဲ့ထိုးချင်တယ်ဆိုရင်ကျွန်တော် click graphic ကိုသုံးတယ်ပေါ့ဒါပေမဲ့ click graphic ကိုသုံးရတဲ့အခါမှာဆိုရင်သူကဗီဒီယို click တစ်ခုကို click graphic တစ်ခုပဲထည့်လို့ရမယ်ဆိုတော့ဒါကမိတ်ဆွေဘယ်တော့ပဲကြားတဲ့ဗီဒီယိုပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီဗီဒီယိုပေါ်မှာ click graphic ထည့်လိုက်တယ်ဆိုရင်ထည့်လိုက်တဲ့ click graphic ရဲ့စာသားတစ်ခုပဲရလိမ့်မယ်ပေါ့နော်ဆိုတော့မိတ်ဆွေကတခြင်းစာသားဗီဒီယိုကြီးလုပ်မယ်ဆိုရင်တော့ဒီ click graphic ကိုသုံးလို့ရမှာမဟုတ်ဘူးတခြားကျွန်တော် layer ရနေပြီးတော့စာရေးသွားထည့်ရမှာပေါ့နော်ဒါကတော့ကျွန်တော်နောက်သင်ခန်းစာကြီးမှာပြပြပေးမယ်ဆိုတော့ click graphic ကဘယ်လိုသိရမလဲဆိုတော့ကျွန်တော်ဗီဒီယိုပေါ်မှာစာတစ်ခုထိုးမယ်ဆိုရင် click graphic ကိုသုံးပါတယ်ဆိုတော့အဲ့လိုစာထိုးတဲ့အခါမှာဆိုရင်လည်းအမျိုးမျိုးရှိရပေါ့နော်ဆိုတော့အဲ့အမျိုးမျိုးကိုတော့ကျွန်တော်ပြောမပြတော့ဘူးမိတ်ဆွေကိုစမ်းကြည့်လိုက်ပေါ့နော်ဆိုတော့နောက်ထပ် click graphic ပြီး speed ပေါ့နော်ကျွန်တော်ဗီဒီယိုရဲ့ speed ကိုကျွန်တော်ချိန်လို့ရပါတယ်ဆိုတော့ဆိုတော့ကျွန်တော်တို့ကဗီဒီယိုကိုအမြန်ပြနေတယ်ဆိုရင်ကျွန်တော်က 1.5 ပြီးကြ2ဆိုပြီးကျွန်တော်ထားလို့ရတယ်ပေါ့နော်အဲ့လိုကျွန်တော်ကဗီဒီယိုကို speed မြန်ရတဲ့အခါမှာဆိုရင်ကျွန်တော်ရဲ့ဗီဒီယိုရဲ့ကြာချိန်ကလည်းတိုးသွားလိမ့်မယ်ပေါ့နော်ကျွန်တော်ကနေပြောကြဗီဒီယိုကိုနှိမ့်လိုက်မယ်ဆိုရင်တော့ဗီဒီယိုရဲ့ကြာချိန်ကရှည်သွားလိမ့်မယ်ပေါ့ဒါကတော့ message ကိုသဘောပေါက်လိမ့်မယ်လို့ထင်တယ်ဆိုတော့ keep pitch ဆိုတာရှိရပေါ့နော်pitch ကကြာဘယ်လိုလုပ်လဲဆိုတော့ကျွန်တော်ကထူးကြပါစို့ကျွန်တော်ကနေပြောကြဗီဒီယိုဒီစာကိုကျွန်တော်နည်းနည်းဖြတ်လိုက်မယ်နော်ဆိုတော့ okay ကျွန်တော်ကတချင်းဆိုတဲ့နေရာနေပြီးစဖြတ်လိုက်မယ်ပေါ့နော်ကျွန်တော်ဒီလောက်ပဲဒီလောက်ပဲဖြတ်လိုက်မယ်နော်ဒါကမိတ်ဆွေတို့ကို cache speed ကဘယ်လိုအလုပ်လုပ်လဲဆိုတာပြချင်လို့မို့ပေါ့နော်ဆိုတော့ကျွန်တော်ဗီဒီယိုနှိပ်ပါမယ် speed ကိုသွားပြီးတော့ကျွန်တော် speed တင်ထားလိုက်မယ်ပေါ့နော်အဲ့လို speed တင်ထားပြီးတော့ကျွန်တော်ဗီဒီယိုဖွင့်မယ် play ကြည့်မယ်ပေါ့နော်ဗီဒီယို play ကြည့်မယ် okay ဆိုတော့speed ကိုတင်ရတဲ့အခါမှာဆိုရင်တချင်းပေါ့နော်သူကလူရဲ့အတန်ကပါပြောင်းသွားတယ်ပေါ့နော်
ဆိုတော့ကျွန်တော်တို့ကနေပြောကြတော့ဒီသချင်းကိုမြန်တော့မြန်နေတယ်ဒါပေမဲ့လူအတန်ကိုပျောက်မသွားခြင်းဘူးဆိုတော့ speed ကိုတင်ရတဲ့ခါမှာဆိုရင်လူရဲ့အတန်ကလေးတန်လေးဖြစ်သွားတယ်ပေါ့နော်အတန်သေးသွားတယ်ဆိုတော့အတန်သေးတာကိုကျွန်တော်ကနေပြီးတော့မပျောက်ချင်ဘူးဒါပေမဲ့ speed ရောမြန်ခြင်းတယ်ဆိုရင်ကျွန်တော်က key speed ကိုဖွင့်ပေးလိုက် sorry ပါကျွန်တော်တချင်းမြန်ထားနော်အဲ့တော့ကျွန်တော်က key speed ကိုဖွင့်ပေးလိုက်မယ်အဲ့တော့ key speed ကိုဖွင့်ပေးတဲ့ခါမှာဆိုရင်ကျွန်တော်ထပ်နားထောင်ကြည့်မယ်ပြောရင်ကျွန်တော် key speed ကိုဖွင့်ထားတဲ့ခါမှာဆိုရင် speed မြန်နေတော့မှပဲကျွန်တော်မူရင်းလူတန်ကပျောက်မသွားဘဲနဲ့ speed မြန်တာ key speed ကိုပိတ်ထားပြီး speed မြန်လိုက်တယ်ဆိုရင်ကျွန်တော်မူရင်းလူတန်ပျောက်သွားတယ်ပေါ့နော်ကလေးတန်လေးဖြစ်သွားတယ်ကလေးတန်လေးဖြစ်ပြီးတော့ကျွန်မ speed ကမြန်တာပေါ့နော် speed ကိုကျွန်တော်နှေးလိုက်ပြီးတော့ကျွန်တော် play ကြည့်မယ်ဆိုရင် video ကနှေးသွားမယ်ပြီးတဲ့ခါကျရင်လူတန်ကလည်းနှေးသွားလိမ့်မယ်ဒါပေမဲ့နှေးသွားတဲ့လူတန်ကမူရင်းလူတန်မဟုတ်ဘူးအတန်အော်ကြီးဖြစ်သွားလိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော်ကမူရင်းလူတန်လည်းမပျောက်ဘူးဟုတ်ပြီနော်ပြီးရင် video ရဲ့ speed ကိုနှေးခြင်းနဲ့မြန်ခြင်းနဲ့ဆိုရင်တော့ကျွန်တော် key speed ကိုဖွင့်ပေးရတယ်ပေါ့ဒါမှသာကျွန်တော်ရဲ့လူတန်ကမူရင်းမပြတ်ဖက်နဲ့အတန်မူရင်းမပြတ်ဖက်နဲ့speed ကမြန်သွားမယ် speed ကနှေးသွားလိမ့်မယ်ပေါ့နော်ဒါက key speed ရဲ့အလုပ်လုပ်ပုံပါဆိုတော့နောက်တစ်ခုကကြာကျွန်တော် reverse ပေါ့နော် reverse ကတော့ video အစအနေအဆုံးကိုကျွန်တော်တို့ကနေပြီးပြောင်းပြန်ဖြစ်အောင်လုပ်ပေးလိုက်တယ်ပေါ့နော်ဒါတော့တိတ်ပြီးတော့မသုံးကြဘူးပေါ့နော်ဒါပေမဲ့သုံးတဲ့နေရာလည်းရှိလိမ့်မယ်ဒါမိတ်ဆွေကိုမှတ်ထားမှာ reverse ဆိုတာ video ကိုအစနဲ့အဆုံးကိုပြောင်းပြန်လုပ်ပေးလိုက်တာပါဆိုတော့ rotate mirroring ဆိုတာမိတ်ဆွေကိုတည်ပြီးသား rotate ဆိုတာကြာ sorry rotate ဆိုတာကြာကျွန်တော်တို့လှည့်တယ်ပေါ့နော်လှည့်တဲ့အခါမှာဆိုရင်သူကနှစ်မျိုးရှိပါတယ်သူကဒီလိုမျိုးပေါ့နော်90 degree ဒီလိုထောင်လိုက်တာနဲ့ဒီလိုထောင်လိုက်တာနဲ့အဲ့မျိုးရှိတယ်ပြီးတဲ့အခါကျရင် mirroring လို့ခေါ်တယ်ကျွန်တော်မှန်ကြည့်နေလို့ပေါ့နော်ဘယ်ညာပြောင်းတာရှိတယ်အထက်အောက်ပြောင်းတာရှိတယ်ပေါ့နော်ဒါကမိတ်ဆွေတို့နားလည်လိမ့်မယ်လို့ထင်ပါတယ်ဆိုတော့နောက်တစ်ခုကကြာကျွန်တော်တို့ color fader ပေါ့နော် color fader ကကျတော့ Kinemaster ပေးထားတဲ့ effect တွေကိုတန်းပြီးတော့သုံးလိုက်တာပါပဲဆိုတော့ကျတော့ကျွန်တော် color fader ကိုနှိပ်ပြီးတော့ကြာကိုသုံးချင်တဲ့ effect ကိုနှိပ်လိုက်ပါနှိပ်တဲ့အခါမှာဆိုရင်အခုလိုတွေ့ရမှာပဲဖြစ်ပါတယ်ဆိုတော့ကျတော့မထည့်ချင်ဘူးဆိုရင်တော့ကျွန်တော်က none ကိုနှိပ်လိုက်အဲဆိုရင်တော့ fader မရှိတော့ပါဘူးနောက်တစ်ခါ adjustment ပေါ့နော် adjustment နဲ့မှာဆိုရင်ကျွန်တော်တို့ brightness တွေပါတယ် contrast တွေပါတယ် saturation vibrance စသဖြင့်ပေါ့နော်အဲ့လိုမျိုးကိုယ်စိတ်ကြိုက် color တွေကိုပြန်ပြီးတော့ adjustment ချိန်လို့ရတဲ့ tools တစ်ခုပဲဖြစ်တယ်ပေါ့နော်ဒါကတော့မိတ်ဆွေတို့အသုံးပြုတတ်ရင်အသုံးပြုတတ်တယ်လို့ကိုယ့်ရဲ့ video color ကအရင်လှသွားလိမ့်မယ်ပေါ့နော်ဒါကတော့ကျွန်တော် color adjustment ပါနောက်တစ်ခုကကျတော့ equalizer ပေါ့နော်ဒါ equalizer ကကျတော့သူကရုပ်နဲ့ဆိုင်တဲ့ tools မဟုတ်တော့အတန်နဲ့ဆိုင်တဲ့ tools ပေါ့နော်ဆိုတော့equalizer ကိုကျွန်တော်ကနှိပ်ပြီးတော့ကျတော့ဒီထက်မှာပါဝင်တဲ့ audio effect တွေ equalizer တွေကိုသုံးလို့ရပါတယ်ဆိုတော့ဒီထဲမှာဆိုရင်အများကြီးပါတယ်ပေါ့နော်အများကြီးထဲမှာမိတ်ဆွေတို့ကြိုက်တဲ့ဟာကိုသုံးပါသုံးလိုက်ပြီးတော့ကျတော့ကြိုက်တယ်ဆိုရင် emergency လေးကိုနှိပ်လိုက်မကြိုက်ဘူးဆိုရင်တော့ကျွန်တော် normal ကိုရွေးထားပြီးတော့ emergency လေးကိုနှိပ်လိုက်တယ်ဆိုရင် equalizer ပျောက်သွားမှာပဲဖြစ်ပါတယ်ဆိုတော့သုံးချင်တဲ့ equalizer ကိုရွေးပြီးတဲ့ခါကျရင် emergency ကိုနှိပ်ဘာမှမထည့်ချင်တော့ဆိုရင် normal ကိုရွေး emergency ကိုနှိပ်ဒါဆိုရင်တော့ equalizer ကိုအသုံးပြုဒါဆိုရင်တော့ equalizer ဘယ်လိုသုံးရလဲဆိုတော့သိလိမ့်မယ်လို့ထင်ပါတယ်နောက်တစ်ခုဆက်သွားကြရအောင်ပါနောက်တစ်ခုကကျတော့ reverb ပေါ့နော် reverb ကလည်းအဲ့တိုင်းပဲ reverb ကကျတော့ခုန equalizer နဲ့နည်းနည်းဆင်တယ်ပေါ့နော်သူကလည်းအတန်ပေါ်မှာသုံးလို့ရတဲ့ tools ပဲဖြစ်တယ်ပေါ့ကျွန်တော်ကအဲ့ reverb ထဲမှာပါဝင်တဲ့ effect တစ်ခုခုကိုရွေးလိုက်မယ်ဆိုရင်အဲ့ဒီ effect ကကျွန်တော်တို့ရဲ့ video အတန်ပေါ်မှာတက်ရောက်ပါတယ်ဆိုတော့ကျတော့ reverb ကိုလည်းမိတ်ဆွေတို့စိတ်ကြိုက်ရွေးချယ်ပြီးတော့အသုံးပြုပါနောက်တစ်ခုကကျတော့ voice changer ပေါ့နော်အဲ့ voice changer မှာဆိုရင်လည်းပဲသူကအတန်နဲ့ဆိုင်တဲ့ tools ဖြစ်တယ်ပေါ့အတန်နဲ့ဆိုင်တဲ့ tools ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ voice changer တွေကတစ်ခုခုကိုရွေးပြီးသုံးလိုက်တာကမိတ်ဆွေတို့ရဲ့ video အတန်ပေါ်မှာတွားပြီးတော့တက်ရောက်ပါတယ်ဆိုတော့ဒီ voice changer တွေကလည်းမိတ်ဆွေတို့ကြိုက်တာရွေးပြီးတော့အသုံးပြုနိုင်ပါတယ်နောက်ထပ်တစ်ခုကကျတော့ extract audio ပေါ့နော်ကျွန်တော်ရဲ့ video မှာဆိုရင်အတန်ပါတယ်ရုပ်ပါတယ်ဆိုရင်ကျွန်တော်တို့စီမှာရှိတာ MP4 file အဲ့ပေါ်မှာကျွန်တော်ကနေပြောကြတော့ lyric video ဖန်တီးမယ်ပေါ့နော် lyric video ဖန်တီးမဲ့အခါမှာဆိုရင်ကျွန်တော်ကအဲ့ MP4 file ကြီးမလိုဘူးကျွန်တော်လိုတာအတန်လေးပဲလိုတာပေါ့နော်ဆိုတော့ကျွန်တော်ကနေပြော extract audio ကိုနှိပ်တဲ့အခါမှာဆိုရင်video ရဲ့အတန်က line တစ် line အနေနဲ့ပေါ့နော် audio line တစ် line အနေနဲ့ကျွန်တော်ရဲ့ timeline ထဲမှာလာရောက်ပြီးပေါ့ဆိုတော့ကျွန်တော်ကနေပြောကြတော့ extract audio ကိုနှိပ်လိုက်တဲ့အခါမှာဆိုရင် video ရဲ့အောက်မှာ audio line တစ် line အနေနဲ့လာပြီးတော့ရောက်ပြီးရပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်ကနေပြောကြတော့ဒီvideo ကြီးကိုကျွန်တော်က delete လုပ်လိုက်မယ်ပေါ့နော်အမိုက်ပုံးလေးကိုနှိပ်လိုက်ပါမယ်အဲ့မှာဆိုရင်ဘာမှမရှိတော့ဘူးပြီးတဲ့ခါကျရင်ကျွန်တော် media တွေကနေ image တွေကနေပြီးတော့ကျွန်တော်ပုံတစ်ပုံထည့်လိုက်မယ်ပေါ့နော်ဆို
ဆိုတော့အဲ့လိုပုံထည့်တဲ့အခါမှာဆိုရင်သူကပေါ့နော်ခုနလေးတော့ဗီဒီယိုကြီးကမရှိတော့ဘူးဒါပေမဲ့ audio line တစ် line လေးရောကြံနေခဲ့ပေါ့နော်ဒါကကျတော့ကျွန်တော် lyric video လုပ်တဲ့အခါမှာဆိုရင်အဲ့လိုသုံးတယ်ပေါ့နော်အရင်တော့လို့ကျွန်တော် MP3 converter တွေနဲ့ဗီဒီယိုကြီးကို MP3 ပြောင်းပြီးကြမှာ Kinemaster ရဲ့ကိုထည့်အဲ့လိုမလုပ်တော့ဘူး Kinemaster ရဲ့မှာဗီဒီယိုကိုထည့်လိုက်တယ်ထည့်ပြီးအဲ့ဒီဗီဒီယိုကို MP3 ပြောင်းလိုက်တယ်ပြောင်းပြီးအခါကျမှကိုကြိုက်တဲ့ပုံကိုထည့်ပြီးကြမှာ lyric video လေးတွေကိုဖန်တီးလို့ရပါတယ်အဲ့တော့ဗီဒီယိုပေါ်မှာသုံးရတဲ့ tools တွေအကြောင်းကိုပြောပြပေးသွားခဲ့တာပဲဖြစ်ပါတယ်ဒီသင်ခန်းစာလေးကိုဒီလောက်နဲ့ပဲကြားလိုက်ပါမယ်မိတ်ဆွေတို့နားမလည်တာရှိရဆိုရင်ကျွန်တော်ရဲ့ comment အောက်မှာလာပြီးတော့မေးမြန်းလို့ရပါတယ်ကျွန်တော်အမြန်ဆုံး reply ပြန်ပြီးတော့ဖြေကြားပေးပါမယ်ဒီနေ့တော့ဒီလောက်ပါပဲနောက်နေ့မှပြန်တွေ့ပါမယ်အားလုံးပဲဆင်ပြေကြပါစေ See you guys